ပြန်ကြိုင်းနေပြည်သူ့စစ်တမ်းရေးဦးစီးဌာန PKNY လူလူအခြေပြုဘူဌာနကွန်မြူနီဆန်တာမှာဒီကနေ့နံနက်9:00အချိန်က85နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်ဟောပြောပွဲနေကဲစာဆောင်နဲ့တပ်ပုံပြပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်အခမ်းအနားတွင်ရှေးဦးစွာ PK မြန်ကြိုင်းနေပြည်သူ့စစ်တမ်းရေးဦးစီးဌာနမှလက်ထောက်ညွှန်ကြားမှုဒေါက်ခင်ရှေဝါဖူးကအဖွဲ့အစည်းစကားပြောကြားပြီးမြို့နယ်စာရေးဆရာအသင်းဝင်စုံစည်းရာစာဖတ်ဝိုင်းနိုင်ရကဥခင်အောင်ကအာဇာနည်နေ့အကြောင်းဒီကောင်းစရာများကိုဟောပြောဆွေးနွေးခဲ့ကြောင်းသိရပါတယ်အမိတက်အာဇာနည်ပို့ကိုညီကိုဆိုအဲ့ဒီခါဘောတို့ဒီကနေ့ဒီအာဇာနည်နေ့ဆိုညံပါနေခါကြအဲ့ဒီအချိန်ကတိုင်းပြည်လုံးနော်ကျိန်မှုအောင်တယ်လို့ပဲခါရတယ်လူကျုံးမရနော်ပူဆွေးတော့ကရောက်သွားတယ်နေ့ဒီ1948ခုနှစ်ဇူလိုင်လ9ရက်နေ့နိုင်ငံ10နိုင်38ပြည်နယ်ချင်းကကြဆုံးသွားတယ်အဲ့ဒီတိတ်ကြတော့ပိုလုံးမှာတော့ရင်ပိုအိုးနေဆွဲတော့စက်တရမော်တော်ကားတွေလည်းဟုံးနေပြီအဲ့ဒီအဆိုပါဟောပြောပွဲတို့ပြည်မျိုးခစ်တရရက်ွက်အောင်မေးသားရမူလာလန်းလုံးကျောင်းမှစတုထားတဲ့ကျောင်းသားကျောင်းသူ20ဦးတက်ရောက်ခဲ့ကြောင်းသိရပါတယ်။ယင်းနောက်ဟောပြောဆွေးနွေးပြီးတော့မြို့နယ်ဆိုင်ရေးဆရာအသင်းဝင်စုံစည်းရာစာဖတ်ဝိုင်းနာယကဆရာကြီးဦးခင်အောင်ဟာကရဝတ်လက်ဆောင်ပေးရခြင်းမြင့်ပြီးကျောင်းသားကျောင်းသူကလေးများခင်းချင်းပြသထားသောအာဇာနည်နေ့အထိမ်းနယ်ကဲစာဆောင်နဲ့တပ်ပုံမတက်များကြည့်ရှုလေ့လာခဲ့ကြောင်းသိရပါတယ်။ဒီသတင်းကိုပြည်ခေပြဆက်ကဦးမင်းမင်းစိုးကပြပို့ထားတာပါ။